အားလုံးမင်္ဂလာပါ WLO Channel မှပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့တိုက်ချုပ်ဖို့တော့ဘူးတလန်ရတမန်းချောင်းလေးကိုဝေမျှပေးချင်ပါတယ်။သုံးစံအတိုင်း Channel လေးကို Like and Subscribe လုပ်ရသေးဘူးဆိုရင် Like and Subscribe လုပ်ပေးလို့ရပါတယ်။တစ်ဆက်တည်းမှာပဲ VPN လေးခံပြီးဖွင့်ပေးကြဖို့နဲ့ဗီဒီယိုပါကြော်ညာလေးများကို Skip မလုပ်ဘဲကြည့်ပေးကြဖို့မေတ္တာရက်ခံအပ်ပါတယ်ရှင်။တိုင်လောကမှာအများအားဖြင့်တိုက်ချုပ်ဖို့တော့တာလရကိုကြားဘူးကြားပါလိမ့်မယ်။မကြားဘူးကြားသူများလည်းရှိကြပါလိမ့်မယ်။အဲ့ဒီထက်ပိုပြီးတိုက်ချုပ်ဖို့တော့တာလရဟာဘလို့ပုံပုံမျိုးလဲဘလို့တမိုင်းချောင်းရှိလဲသိချင်ရင်ယခုဗီဒီယိုလေးကိုအဆုံးထိနားဆင်ကြဖို့ဖိတ်ခေါ်အပ်ပါတယ်။ဘိုးတော်တာလရဆိုတာရကန်းစင်တောင်ဆရာတော်ဖခင်အဘအောင်မင်းကောင်နဲ့ပေါ့ဆရာကြီးဆက်ချောက်ပါဤအထူးတာဝန်ပေးချက်အရတိုက်အားလုံးကိုချုပ်ကင်ထားတော့ဝိဇာစည်ရင်ဝင်တိုက်ချုပ်ဘုရော့ကြီးတပါပဲဖြစ်ပါတယ်ဘုရော့တာလရကိုလူဘဝတုံးကအဖဦးအောင်မြတ်နဲ့အမိဒေါ်နှင်းတို့ကမွေးဖွားပြီးမွေးချင်းမောင်နှမ၃ဦးတည်းမှာအကြီးဆုံးသားဖြစ်ပြီးညီငယ်တစ်ယောက်ညီမငယ်တစ်ယောက်ရှိတယ်လို့သိရပါတယ်ဘုရတလည်းရဤအမိအရင်မှာမောင်အောင်မြင့်ဖြစ်ပြီးငယ်စဉ်ကတည်းကဖရာတရားအလွန်ယိုသေးပြီးတသက်လွတ်စားပတိစိတ်ဆုတောင်းမေတ္တာပို့ခြင်းများကိုလည်းနေ့စဉ်ပြုလုပ်တတ်ပါတယ်။ဒီနေ့မှာတော့ဘုရတလည်းဟာမောင်အောင်မြင့်ဘဝမှာရွာပြင်ထွက်ပြီးနွားချောင်းနေစဉ်ပတိလပင်ဆွဲထားသောပိတ်ဖြူဖို့အသက်ကြီးဖိုးအိုတဦးနဲ့ဆုံတွေ့ခဲ့ရပါတယ်။အဲ့ဒီဘိုးအိုကရွာရှိ900ပြည့်စည်ဒီနဲ့နှစ်ပေါင်း100ကျော်ရှိသောရှေးဟောင်းရေကန်ရှိရာကိုမေးမြန်းလိုက်ပို့ခါရမောင်အောင်မြတ်လိုက်ပို့ခဲ့ပါတယ်။ရေကန်ရှိသူရောက်တဲ့အခါမှာအဖိုးအိုကအင်းတစ်ချက်ကိုထုတ်ပြီးဂါထာမှန်း၍ရေကန်တို့လှမ်းပစ်လိုက်တဲ့တွင်အင်းကြရာရေကန်အလယ်မှာမိခိုးများထွက်လာပြီးကြောင်မိချောင်းသုံးကောင်နဲ့ဘလူးကြီးတကောင်မန်ပပါဒေါသကြီးစွာရေပေါ်တို့ပေါ်ထွက်လာပါတော့တယ်။အဖိုးဝါလက်ညှိုးထိုး၍ဂါထာရွတ်ဆိုပြီးနှုတ်မှလည်းရက်စမ်းလို့မန်ပပါပြောပြီးချုပ်ထားလိုက်ပါတယ်။အဖိုးဝါကကြောင်မစ်ကြောင်များကိုအမိတ်ပေး၍ကံပေါင်းသားတို့လှမ်းခေါ်လိုက်ပြီးမိကြောင်ပစက်တဲကရွှေပေစာပိုင်းဓာတ်ပြပလင်းနဲ့ဓလုံးကိုတွားယူရန်မောင်အောင်မြတ်အခိုင်စေခဲ့ပါတယ်။မောင်အောင်မြတ်ကအင်မတန်ကြောက်ရွံ့တော်လည်းပဲသွားမြူပါကအစွမ်းရှိသောအဖိုးအိုကိုကြောက်ရွံ့လှသောကြောင့်ကြောက်ကြောက်ရွံ့နှင့်ပင်သွားယူခဲ့ပါသည်။လမ်းမပြမိလျင်ကောင်းတာဟုလည်းတွေးပြီးနှုတ်မှလည်းမိချောင်းတို့ရဲ့တောင်းပန်ပါတယ်ဆိုပြီးစိတ်မကောင်းစွာမိချောင်းပစက်ထဲသို့ခေါင်းဝင်ပြီးပေစာပိုင်ဓာတ်ပြပလင်ဓလုံးတို့ကိုမိချောင်းသုံးကောင်စီမှအတီးတီးယူပြီးလျင်ကြောက်လန့်လန့်နှင့်ကံမောင်ပေါ်သို့ပြန်လည်ပြေးတက်လာပါတော့သည်။အိုအိုကမောင်အောင်မြေပေးတော်ရွှေပိစာဓက်ပြနဲ့ဓလုံးတို့ကိုယူပြီးလျင်တိုက်ဆောက်ဘလူးနဲ့ကြောင်မိချောင်းကြီးသုံးကောင်အမိမိတို့သွားလို့ရသွားကြဟုပြောပြီးဂါထာရွတ်မောင်းထုတ်လိုက်ပါတော့တယ်။အဖိုးအိုဒီမောင်အောင်မြေနဲ့အတူရွာထိတ်ကဇရက်မှာခဏထိုင်ပြီးစကားပြောကြရာအဖိုးအိုကမောင်အောင်မြေကျေးဇူးကြောင့်ဤအရာများရသည်ဟုကြည်မွန်ပြီးပညာတွေပေးမည်ဟုပြောလာရမောင်အောင်မြတ်ကလည်းလိုချင်ကြောင်းဝမ်းသာအားရပြောသည့်တွင်အဖိုးအိုကထုံညတွင်မြည်သူမျှမသိချင်းတယောက်ထဲဤဇရက်ထဲကိုလာ၍အဖိုးအိုကစောင့်ရန်ပြောကြားပြီးကောင်းငင်တို့ပြန်တက်သွားလေတော့တယ်မောင်အောင်မြတ်ကလည်းအံ့ဩစွာငေးမောကြံခဲ့လေတော့တယ်အချိန်ကနေဝင်ရေတရောဖြစ်နေပြီဖြစ်တဲ့အတွက်မောင်အောင်မြတ်ကနွားများကိုအမြန်ထိန်ကြောင်းတင်စေပြီးအိမ်ပြန်ကခြံထဲတို့နွားများကိုတွင်လိုက်ပါတော့တယ်။ညချိန်ရောက်တော့အခါအဖိုးကိုချိန်ထားတဲ့ရွာထိတ်ကဇရက်ကိုလူတို့မသိအောင်ကိုထွက်လာပြီးအဖိုးအိုကိုထိုင်ဆောင်နေခဲ့ပါတယ်။အချိန်အတော်ကြာည12ချက်တီးလောက်မှအဖိုးအိုကရောက်လာပြီးတိုက်ဖွင့်နေတိုက်ချုပ်နေဂါရာမန်တန်မန္တရများနဲ့အင်းပညာအပါအဝင်လောကီပညာရများကိုပါတပါးတည်းတင်ပေးခဲ့လေတယ်။မောင်အောင်မြင့်ကလည်းစိတ်ပါဝင်စားမှုအထုံရေဆက်ပါရမီထူးကဲမှုတို့ကြောင့်မိုးတောင်ရံမှာအဖိုးအိုတင်ပြသည့်ပညာရည်များကိုတက်မြောက်သွားလေတော့တယ်။ဒီပညာတွေဟာတရရှိချက်နဝင်းတန်းနဲ့ကိုက်နေတဲ့ဖြစ်အလိုရှိရာသုံးနိုင်ကြောင်းကျင့်နိုင်ကြောင်းနဲ့နောက်ဆုံးထွက်ရပေါက်နိုင်ကြောင်း၅ပါးတိလောက်ကိုတော့လုံအောင်ထိန်းရမည်ဖြစ်ကြောင်းပြောကြားပြီး၎
နောက်ထပ်တူးဖို့ရန်ကြံရှိသောတိုက်စီရင်များကိုအဖိုးကပြလေတဲ့ဒီတိုက်ကြီးများကိုအောင်ရင်အလွန်ခက်ခဲပြီးဒီတိုက်ကြီးငါးတိုက်ကိုထိုးပေါက်နိုင်ရင်အောင်ပြီးပြကြောင်းနဲ့ကျိုးစားရန်မှာကြားပြီးထိုစရက်ပေါ်မှာပဲအဖိုးအိုကပြောက်ွယ်သွားပါတော့တယ်။မောင်အောင်မြတ်လည်းမိမိဆရာအဖိုးအိုတင်ပြသည့်အတိုင်းညမနိုင်ငံရှိတိုက်များကိုဝင်ထွက်ထိုးပေါက်ချုံနှောင်ကစားကြည့်ပါတယ်။အောင်မြင်ပါတယ်။ခုနောက်အဖိုးအိုဤပြောစကားများအရာမြန်မာပြည်မှာအလွန်တကူကြီးသောတိုက်ကြီးငါးတိုက်ကိုတူးဖို့ရန်သာကြံတော်ဒီမို့တိုက်ကြီးငါးတိုက်အကြောင်းကိုမောင်အောင်မြင့်လေးလာစုံစမ်းပါတော့တယ်။၎င်းတိုက်ကြီးငါးတိုက်တီတကူတိတ်တိတ်များလွန်စွာကြီးမားကအဖိုးမဖြတ်နိုင်သောပညာရည်များရွှေစပီလွှာများယတနာမျိုးစုံဓာတ်တော်မျိုးစုံဓလုံးမျိုးစုံနှင့်နောက်ပွင့်တော်မူမည့်ဖရာရှင်အားပူဇော်ရန်အတွက်ရွှေဆောင်တန်းငွေဆောင်တန်းဗရမျာဆောင်တန်းများပါရှိပြီး၎င်းပစ္စည်းများကိုစောက်ရှောက်နေကြသောတိုက်များဖြစ်သည်ဟုလေးလာစုံစမ်းခဲ့ပါသည်။မောင်အောင်မြစ်သည်ထိုတိုက်ကြီးငါးတိုက်ကိုတူးဖော်ရန်ဝင်ရောက်ရန်ဆုံးဖြတ်လိုက်ပါတော့တယ်။ထိုတိုက်ကြီးငါးတိုက်မှာနံပါတ်၁ဒေးဆုံးပါတိုက်၊နံပါတ်၂ရွှေချိုးဖြူမူလာခဲတိုက်နံပါတ်3အမတော်မမြစိန်တို့ဤရွှေပုံတာမူနေတိုက်နံပါတ်4မော်ပြီးမဲဝင်းစိန်တိုက်နှင့်နံပါတ်5ငွေရောင်းတောင်တိုက်တို့ဖြစ်တယ်လို့သိရပါတယ်။မအောင်မြင့်ဤဆန္ဒမှာထိုတိုက်အတွင်းရှိနေသောရွှေငွေရာသနာများကိုမယူလို့ရှေဟောင်းထွေရပညာများကိုသာယူရန်ဆုံးဖြတ်ထားပါတယ်။ထိုတည်င်းကိုတိုက်ပုံနှန်းရှိတိုက်နှန်းရှင်များကြားမိသောအခါမအောင်မြင့်ကိုလေးလာစုံစမ်းပြီးမိမိတို့တိုင်နှန်းရှင်များအနေဖြင့်မခုခံမရှင်ပြိုင်နိုင်သောတရရှိချက်နဝင်းတက်ကိုပိုင်ဆိုင်ထားသူဖြစ်သည့်ဖြင့်ပထမဝိဇ္ဇဆရာကြီးဦးအောင်ထံတင်ပြကြပါသည်ပထမဆရာကြီးဦးအောင်ကမောင်အောင်မြစ်တီထွေရက်ပေါက်ဝိဇ္ဇစည်နှံမှာပါနေကြောင်းသူ့ကိုလွလွယ်နဲ့တားလို့မရကြောင်းမေးခဲ့ပါသည်ရကန်းစင်တောင်ဆရာတော်ဖျားကိုရှောက်တင်ရမယ်လို့လဲဆိုပါသည်မအောင်မြစ်ကိုဆရာတော်ဖျားမှတရားဟောနားချရမည်ဟုဦးအောင်ကတိုင်နှန်းရှင်များကိုမိတ်လိုက်ပါတယ်။ထို့အချိန်မှာမအောင်မြစ်ကလည်းလင်းဆုံးပါတိုက်ကိုဖောက်ရန်ဝင်လာနေပြီဖြစ်သည့်ဖြင့်အချိန်မီတားမှဖြစ်မည်ဟုသိရသည့်ဖြင့်ဘိုးတိတ်ပကသွားမည်ဟုပြောပါတယ်။မအောင်မြစ်ကိုသားပြီးပညာများသိမ်းယူမယ်မနာခံလျင်အသက်ပါနှုတ်ပစ်မယ်လို့ပြောသည်တွင်ရကန်းစင်အောင်ဆရာတော်ကဘိုးသိပ္ပတီမအောင်မြစ်ကိုနိုင်မည်မဟုတ်ကြောင်းသူပညာကတရရှိချက်နဝင်းတဲ့ပညာရယ်ဖြစ်ကြောင်းအဲ့ဒီပညာရက်ဟာဝိဇ္ဇပညာရက်တွေထဲမှာအမြင့်ဆုံးဖြစ်ကြောင်းမိတ်ကြားလိုက်ပါတယ်။မအောင်မြစ်လည်းဒေဆုံးမာစေတီတောင်ပေါ်တွင်ပရိစိတ်နေပြီဖြစ်ပါတယ်။သူ့အယုံထဲတွင်ဖုံးယူတပါကြွလာပြီးပရိစိတ်ပြီးရင်ဒီလမ်းလေးအတိုင်းဆင်းလာခဲ့ဟုမိတ်တဖြစ်မအောင်မြက်လဲလိုက်သွားရ6000ပြည့်စေဒီလေးတဆုံနဲ့အာယုံထဲလက်ခေါ်တဲ့ဖုံးကြီးတစ်ပါးကိုတွေ့ရပါတယ်။မအောင်မြက်လဲမိမိလွယ်ထားသောလွယ်အိတ်ကိုဘေးချပြီးဆရာတော်အားဦးချကြော့လိုက်ပြီးလျင်ဆရာတော်ဖျားရဲ့ဘွဲ့အမိကိုမေးလျှောက်လိုက်ရာဆရာတော်ဖျားကအချာမဟုတ်ဦးဩပါရကန်းစင်တောင်ဆရာတော်ဟုသိခဲ့ရပါတယ်။ဆရာတော်ကဒီတိုက်ထဲတွင်ရှိသောပစ္စည်းတွေဟာနောင်ပွင့်မိဖျားကိုလှူဒန်းမိဖျားတိုက်ဖြစ်ပြီးမပြစ်မှာတင်ချောင်းတရားချပါတော့တယ်။ယခုလိုတားရချင်းမှလည်းဘဝဟောင်းတို့ကမအောင်မြစ်တီဆရာတော်ဖျားဤညီတော်ဆက်ခဲ့ချောင်းဖျားတရားယူတည်လွန်ကြကနောင်ပွင့်မိဖျားကိုအတူတူဖူးရန်တစ္ဆာဆုပ်ခဲ့ချောင်းနဲ့ယခုလမ်းမနေတော့ညီတော်ကိုလမ်းမှန်တို့အမြန်ပြောင်းတင်ချောင်းမိဖို့အတွက်ရောက်လာရသည်ဟုဆိုပါတယ်။အဲ့ဒီအခါမှာမအောင်မြင်လဲအတိတရားများရပြီးမိတို့ဆောင်ရွက်လျင်အပြစ်ကျေနိုင်ပါတည်းလို့မင်းလျှောက်ကလုံဆောင်ရမည်များကိုဆရာတော်မှမိတ်ခဲ့ပါတယ်။ထိုအရာတွေကတော့သီလာထိန်ပြီးတိုက်သူသမားဘွားကိုရာသက်ပန်ဆွလွရမည်။မိတို့တိုက်ပုံတိုက်နှံကိုမှဒုက္ခမပေးရဟုဆရာတော်ကဆုံးမဩဝါဒပေးလေတယ်။မအောင်မြင်လဲလိုက်နာပါမည်ဟုလျှောက်တင်လိုက်ပါတယ်ထိုအခါဆရာတော်ကတာရု၃ကြိမ်ခေါ်ဆိုပြီးမအောင်မြင်အားဝိဇ္ဇာဖြစ်ခြင်းတလားဟုမေးပါတယ်မအောင်မြင်လဲဖြစ်ခြင်းပါတယ်ဖရာဟုမဆိုင်မတော့ပြန်ဖြေလိုက်တည်တွင်ဆရာတော်တို့ဝိဇ္ဇာစကန်လန်ကျင့်စဉ်ပညာရက်များကိုချပေးမယ်ဒ
ဒေဆုံးပါစေဒီမှာပဲကျင့်ရမယ်လို့မိန့်ကြားခဲ့ပါတယ်။မောင်အောင်မြစ်ကလည်းစူးစမ်းပြီးကျင့်မည်ဟုကတိပေးသည့်အခါဒေဆုံးပါတိုက်နှံရှင်များဝမ်းသာစွာဖြင့်တာဓုခေါ်တံများကိုမောင်အောင်မြစ်ကြားသိလိုက်ရပါတော့တယ်။ထို့နောက်ပထမဆရာကြီးဦးအောင်အဘအောင်မင်းကောင်အဘဘိုးဘိုးအောင်ပေါ့ဆရာကြီးဆက်ထောက်ပါရောက်လာပြီးမောင်အောင်မြစ်အားဝိဇ္ဇာထွက်ရပညာလမ်းကိုတင်ကြားလမ်းပြပေးကြပါတယ်။ဒေသမရွှေစေဒီမှာမောင်အောင်မြစ်အဋ္ဌံကျင့်စဉ်ပြီးတဲ့အထိစာရေးတောင်ရေးအစဉ်ပြေစေရန်ဒေသမတိုက်ကတိုက်သူတိုက်သားများနှင့်ဖိုးသူတော်အုပ်စုတို့ကတာဝန်ယူစီစဉ်ပေးခဲ့ရပါတယ်။မောင်အောင်မြစ်ဒီဒေသမရွှေစေဒီမှာနှစ်ပေါက်အောင်ဒီဘယ်မှမသွားပဲကြင်ကြံအားထုတ်ပါတော့တယ်။ထိုစဉ်မောင်အောင်မြစ်အသက်ဒီ45နှစ်သာရှိပါသေးတယ်။တနေ့လာတာတော့ည12ချက်တီးခတ်အချိန်တွင်တင်ဆရာဖြစ်တော့ပေါက်ဆရာကြီး16ပါလုံးကြွာလာကမောင်အောင်မြစ်အဋ္ဌထံအောင်မြင်ပြီဖြစ်ကြောင်းအဋ္ဌထံအောင်၍စုချင်းမြင်ပြီဖြစ်ကြောင်းနှင့်တာဝန်များအနှင်းတော်မူဖြစ်ကြောင်းပြောကြားခဲ့ပါသည်ဒီနေ့မှာစ၍မောင်အောင်မြတ်တီတာလယအမိကိုခံယူပြီးတိုက်အပေါင်းအားလုံးတို့ကိုအုပ်ချုပ်စေတိုက်ပုံနှံကိုဒုက္ခပေးလာသူများဖျားသဘနာယတနာများကိုဖောက်ရန်ကြိုးစားနေကြသောတိုက်သူသမားများရန်ကိုကာကွယ်ရမယ်တိုက်နှံရှင်များကိုလည်းမိသားစုကဲ့သို့ဆက်ဆံရမယ်တိုက်စည်းကမ်းနဲ့အညီထိန်းဆောက်ပေးရမယ်စည်းကမ်းမယ်တော့တိုက်နှံရှင်များကိုလည်းအပြစ်ပေးရမယ်တိုက်အပြောင်းအရွှေ့နဲ့တိုက်အုပ်ချုပ်ရေးပိုင်းကိုတာဝန်ယူရန်တာဝန်ပေးအပ်ခဲ့ပါတယ်။ဒါဒီဝိဇ္ဇာကြီးများရဲ့အမိန့်တော်ဖြစ်ကြောင်းဝိဇ္ဇာကြီးပေါက်ဆရာ16ပါးမှတာဝန်ပေးအမိန့်တော်ချမှတ်လိုက်ပါတယ်။မောင်အောင်မြလည်းတိုက်ချုပ်ဖို့တော့တာလယဘဝကိုခံယူမည်ဟုနာခံလိုက်ပါတယ်။ထို့နောက်တာလယအမည်နာမ၏အဓိပ္ပာယ်ကိုသိချင်ပါတယ်လို့မေးရှောင်းရာဒါတိုက်အပောင်းကိုအုပ်ချုပ်တော့လာလာဘတိတိပိုင်ဆိုင်သောယလိုတရစုကိုပြည့်အောင်ဖြည့်ပေးနိုင်သောအတိပ္ပယ်လို့သိခဲ့ရပါတော့တယ်။ထို့အချိန်မှစ၍တိုင်လောကမှာတိုက်ချုပ်ဖို့သောတာလယကိုတိုင်နှန်းရှင်များကကြောင်းရွံ့ကြပြီးတိုက်ချုပ်ဖို့တိုင်နှန်းဘရင်ဘုဒ္ဓဆာဟုလည်းခေါ်ဆိုကြပါတယ်။တိုက်ချုပ်ဖို့သောတာလယသည်အသေးထွက်သလားအရှင်ထွက်သလားဆိုတဲ့မှတ်တမ်းများကိုမှမတွေ့ရှိခဲ့ပါလူအမျိုးမျိုးတို့ကနေရဒေတာအတီတီတို့မှတွေ့ခဲ့ကြတဲ့မှတ်တမ်းများလည်းရှိခဲ့ပါတယ်။မြည်တို့ပင်ဆိုစေကားမူဘုဒ္ဓဆာကောဥတာလယကိုတိလသမားတွေရှိကြတော့သာသနာပြုဆရာဆရာမများပဋ္ဌာန်းဆက်ရှိသူများကတွေ့ဆုံမှုခဲ့ကြပါတယ်။ဟုတ်ကဲ့ပါဒီကနေ့တင်ပြအပ်တော့ဤအကြောင်းအရာလေးကိုဒီမှာတင်ဤကုန်ချုပ်ခွင့်ပြုပါခြင်း။တိုက်ဆက်များနဲ့တကွာခုနှစ်ရက်သာသမီများအားလုံးကျန်းမာချမ်းသာကြပါစေ